လွန်ခဲ့တဲ့10နှစ်လောက်တည်းကပြောခဲ့တဲ့စကားတခုအခုပြန်ခေတ်စားလာလို့ပြန်ပြောပြပေးမယ်အဲ့ဒါပါလဲဆိုတော့ကျွန်တော်တို့အခု online မှာမြင်လာကြတယ် protein ကိုတစ်နက်မှာ 30g ထက် nutrient 30g ထက်ပိုစားမယ်ဆိုရင်ခန္ဓာကိုယ်ကနေမဆုတ်ယူနိုင်ဘူး flush out လုပ်လိုက်တယ်စီးဖြစ်စွန့်ထုတ်လိုက်တယ်ဆိုတဲ့အယူအဆမှားတယ်ကျွန်တော်လွန်ခဲ့တဲ့10နှစ်တည်းကကျွန်တော်ပြောခဲ့ပြီဒါပေမဲ့အခုပြန်ရှင်းပြပေးမယ်လူတွေက digestion လို့ခေါ်တဲ့အစာခြေပြတ်တဲ့ဆင့်နဲ့ absorption လို့ခေါ်တဲ့ဆုံးယူနိုင်တဲ့စနစ်ကိုကွဲပြားခြင်းမရှိပဲ confuse ဖြစ်နေတာအဲ့တော့ protein များများကျွန်တော်တို့အလုပ်ရှုပ်တဲ့သူတွေအနေနဲ့တစ်ခါညာ protein powder တွေ protein shake တွေကျွန်တော်တောက်တယ်တောက်တဲ့အချိန်မှာတထိုင်ထဲမှာ protein က 40g ဖြစ်ရင်ဖြစ်မယ် 50g ဖြစ်ရင်ဖြစ်သွားမယ်သူကခဏလေး digest ဖြစ်ဝင်တာဟုတ်အဲ့ဒီအချိန်မှာမအီမသာဖြစ်ခြင်းခံစားရခြင်းစီ protease လို့ခေါ်တဲ့ enzyme ကြောင့်ကျွန်တော်ဗီဒီယိုတင်ခဲ့ပြီးသားဖြစ်တယ်အဲ့ဒီအကြောင်းပြန်ကြည့်ပေးအဲ့တော့အဲ့ဒီဟာကြောင့်ဖြစ်တာဒီဟာဒီ digestion problem ခြေဖြတ်တဲ့အချိန်မှာကြုံရတဲ့ပြဿနာတဖြည်းဖြည်း protein တိုးစားတဲ့အခြေရှိတဲ့သူတွေကာဗလာပြိုင်ပွဲဝင်နေတဲ့သူတွေ body transformation အခြေအနေလုပ်နေတဲ့သူတွေခင်ဗျားဦးနာပြောတဲ့ဇာတ်ကြိုင်ရှိလိမ့်မယ်အဲ့ဒါကြောင့် certify လုပ်ပြီးရင်နေရာက positive ရှောက်မပြောနဲ့လက်တွေ့နဲ့ချိန်ညှိဖို့လိုအပ်တယ်ဟုတ်ပြီအခုလိုလိုချင်းပြန်ပြောရရင်ဒါဒီခြေဖြတ်တဲ့ဖြစ်စဉ်မှာ protease enzyme ကြောင့် video လုပ်ခဲ့ပြီးပြီအဲ့တော့ကျွန်တော်တို့ခန္ဓာကိုယ်ကတနေ့သာလိုအပ်တဲ့ကယ်လိုရီက150ဂရမ်ရှိတယ်။ကျွန်တော်နှစ်နှစ်ထဲမှာစားမယ်။မနေ့ breakfast မှာစားမယ်၊ dinner မှာစားမယ်။တနေ့ကိုမစားဘူးရလာသူ yes ရတယ်။အဲ့ဒါသိပ္ပံနည်းကြသုတေသနာ။ခင်ဗျားခန္ဓာကိုယ်မှာတနေ့သာလိုအပ်တဲ့ protein ပမာဏကိုပြည့်အောင်စားရင် meal time ကအရေးမကြီးဘူး။ workout ပြီးတာနဲ့ဒါထိုင်လုံးနေကြမလိုဘူး။အဆင်ပြေတဲ့အချိန်စားအဆင်ပြေတဲ့အချိန်တောက်။တနေ့သာလိုအပ်တဲ့ protein ပမာဏပြည့်ဝဖို့လိုအပ်တယ်။ဒါဆိုရင်တော့အပြည့်ထွက်မယ်လို့ထင်ပါတယ်။နောက်ထပ်စဉ်းစားကြရလေးတစ်ခုပြောမယ်။ကားကြီးရင်အင်ဂျင်ကြီးရင်စီပိုစားတယ်ဟုတ်လား။အဲ့တော့ခန္ဓာကိုယ်မှာမာဆယ်မတ်များတဲ့သူတွေကမာဆယ်မတ်မရှိတဲ့သူတွေအတွက်ပရိုတင်းပိုလိုအပ်တယ်။အဲ့တော့ခင်ဗျားဦးနာပြောတဲ့30 gram ပဲစုပ်ယူနိုင်တယ်ဆိုတာကကျင်း100 gram လောက်ရှိတဲ့အမိုင်နိုအက်ဆစ်ကိုပါစုပ်ယူနိုင်သွားရှိတယ်လို့သူတည်သနာတွေကဆိုဆိုတယ်။ကျွန်တော်ပြောတဲ့အချက်တွေကမိတ်ဆွေတို့အသိပညာတစ်ခုရသိမယ်ဆိုရင် yes လို့မှတ်မိပါကျေးဇူးတင်ပါတယ်။